လုံးပဲမင်္ဂလာပါရှင် Alex Go Story ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့စာရေးဆရာမောင်တင်ဆက်ရေးသားထားတဲ့အောက်လန်ဘူးတင်နဲ့ကြက်တောင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်နွားလေးတစ်စီးဟာလေးလန်းတစ်လျှောက်မှာဖြည်းဖြည်းနဲ့မှန်မှန်သွားနေပါရယ်ထိုလေးပေါ်မှာတယောက်တစ်ပေါက်စကားဆိုပြီးစီးနင်းလိုက်ပါလာတဲ့လူငယ်လေး၅ယောက်ထိုလူငယ်လေးများဟာလဲမောင်းနေတဲ့လူငယ်လေးအားစကားဆိုနေတယ်ကုတာရနွားတွေကအိမ်ပြန်လန်းကိုတည်တယ်ဆိုတာဖြစ်နိုင်လားဖြစ်နိုင်တာပေါ့ဘူးတင်ကသူတို့ကငါတို့လူတွေထက်မှတ်ဉာဏ်ကောင်းနေကွဟာမဖြစ်နိုင်တာသူတို့ကမှတ်ဉာဏ်ကောင်းနေဆိုဒီလောက်ပင်ပင်မမှန်လုံနေတာကိုဘာလို့ထွက်မပြေးလဲလွှတ်ချောင်းထားတာကိုတော့ထွက်မပြေးတာနော်မင်းကတိကတ္တမပြောနဲ့ဒေကြတာတော့ငါနွားတွေကသူတို့သွားရမယ့်လမ်းကိုသိတယ်မဖြစ်နိုင်တာဗျာဖြစ်နိုင်နေကွအငင်းပွားနေတဲ့လူငယ်တစုမှမောင်ဘိုးထင်တို့ဖြစ်ကြတယ်မောင်ဘိုးထင်ပေတူးနဲ့တာအေးတို့၃ယောက်ဟာနွားများမောင်းသူမရှိကအိမ်မပြန်နိုင်ဘူးလို့ယူဆထားကြပါတယ်ပြန်နိုင်တယ်လို့ယူဆထားသူနှစ်ယောက်မှာတော့ဖိုးထွေးနဲ့တာရာပင်ဖြစ်ပါတယ်။သူတို့ကလဲလန်းဘေးရှိတပင်များမှာငှက်များပြန်သွားတဲ့အချိန်ငင်းခုန်နေကြတယ်။ဒိုးနောက်တာရာဟာနွားမောင်းနေချိန်နဲ့လဲရန်တိုင်ကိုရိုက်လိုက်ကဟိတ်ကောင်ဘိုးထင်မင်းတို့ဘာကြည့်လားမလဲ။ခမားတို့ကြိုက်တာပြော။ကျုပ်ကအပဝယ်ပေးထားတဲ့အိမ်ဝိုင်းနဲ့အိမ်လောင်းမလား။ဟာအဲ့ဒါလောက်ကြီးလည်းမလုံနဲ့လေကွာမင်းတို့ကလည်း။အဲ့ဒါဆိုခမားတို့နှစ်ယောက်ကြိုက်တဲ့ကြီးလောင်းလိုက်။မောင်ဘိုးထင်ကလမောင်းမှာအင်ဂျီစာများပင့်တင်လိုက်တဲ့အထိစိတ်အားထက်သန်တက်ကြွနေပါတယ်။ဒုက္ခဖိုးထွေးဟာကြက်ငါးကောင်ကြီးလောင်းမယ်။ဘလောက်အလေးချိန်ကောင်ဆိုတာလဲပြောပါအောင်။ခမရတို့ကယုံရတာမဟုတ်ဘူး။ကြက်ပေါက်တွေပြီးရင်ပြီးမှာ80သားနှိမ်ဆုံးကောင်ကွာ။ပြီးတာပဲ။အဲ့ဒါဆိုရင်လောင်းကြီးတည်ပြီးကျတို့လှဲပေါ်မှာအိတ်ကြမယ်။မအိတ်ချင်တော့မျက်စိမဖွင့်သေးကွာ။လှဲချင်းတိုးရင်တော့ကိုတာရကရှောင်ပေးရမယ်။ဒါပေမဲ့နွားတွေသွားတဲ့နေရာပဲနော်။ကြွေလို့မရအောင်။ပေတူးဟာပြိုင်ပွဲစည်းမျဉ်းကိုပြောပြနေတယ်။ထို့နောက်အားလုံးလက်ခံလိုက်ကြပြီးသူတို့ရဲ့ပစိုးအပူများကိုညနာပေါ်အုပ်လိုက်ပြီးလဲပေါ်မှာဖြစ်တယ်လို့အိတ်လိုက်ကြပါရယ်။နေပူပူမှာပစိုးများကိုညနာပေါ်အုပ်ကလဲပေါ်အိတ်နေတဲ့မောင်ဘိုးထင်တို့ဟာပြင်းဤပွဲဤပဲဤပဲနဲ့သွားနေတယ်လဲကြောင့်သူတို့အားလုံးအမှန်တကယ်အိတ်ပျော်သွားကြပြီဖြစ်တယ်။လမ်းမှာတခြားလဲများနဲ့တိုးတော်လဲအိတ်ပျော်နေရကိုသတိထားမိတာကြောင့်လဲသမားတွေဟာအဆင်ပြေတယ်လို့ရှောင်ပေးလိုက်ကြပါရယ်။နွားနှစ်ကောင်ဟာဆက်လက်သွားနေစေဖြစ်တယ်။လမ်းဟာကြိုက်ွက်မရှိကောင်းတဲ့လမ်းမို့လှဲမဆောင်ပဲမောင်ဘိုးထင်တို့တစ်ဖွဲ့လုံးကောင်းမွန်စွာအိပ်ပျော်နေကြပါရယ်။နိုးလာတော့သူများဟာလည်းသူတို့ရဲ့အလောင်းစားကြောင့်လှဲကိုမကြည့်ပဲကြိတ်မိတ်လို့သာပြန်အိပ်နေလိုက်ကြတယ်။ဒီလိုနဲ့ညနေချိန်ကရောက်တဲ့အခါလှဲဟာရက်တန့်သွားတယ်။သူတို့ဟာလည်းချင်းချင်းနှိုးလိုက်ကြပြီးပဝင်းချင်းကိုတစ်ချက်အကဲခတ်ကြည့်လိုက်ကြတယ်။ထိုအခါမောင်ဘိုးထင်တာအင်းနဲ့ပေတူးတို့လည်းဝမ်းသာစွာနဲ့စကားဆိုတယ်။နိုင်ပြီ။ကျွတ်တို့နိုင်ပြီ။ဘယ်မှလဲရွာပြန်ရောက်တာ။ကျတို့ပြောတာပဲမပြန်တက်ပါဘူးဆို။အေးဟုတ်တယ်။ငါတို့နိုင်ပြီ။ခမရတို့စကားအတိုင်းပဲနော်။အိဗာဟာမင်းတို့ကောင်းနေရလဲ။အခုဘယ်ရောက်နေရလဲမေးကြည့်အောင်။ငါလေးဒီဘက်ကိုတခါမှမရောက်ဖို့ဘူး။ရွာတရွာပဲဗျ။မင်းမေးကြည့်တော့ရွာဆိုတာတော့ငါလဲသိတာပေါ့။ဖိုးထွေးနဲ့တာရာဟာသူတို့လောင်းနာကရှုံးသွားတာကြောင့်မောင်ဘိုးတင်တို့ကိုသိမ့်မကြည့်ဘူး။ထို့နောက်သူတို့ဟာလဲကိုရွာရဲကိုမောင်းဝင်သွားလိုက်ကြတယ်။ရွာလေးဟာအတော်ကိုတက်ရက်တဲ့ရွာလေးဖြစ်တယ်။သူတို့ရွာမှာမြင်ရခဲ့တဲ့သွတ်များပင်မိုးထားကြပါရဲ့။လမ်းတွေကလည်းအတော်ကောင်းလာတယ်။ဒါကြောင့်ယခုရွာဟာအတော်ကိုဖွံ့ဖြိုးသောရွာလေးဖြစ်မယ်လို့သူတို့အားလုံးတွေးလိုက်ကြပါရဲ့။ရောင်လေလေနဲ့လဲကိုရွာလမ်းအတိုင်းမောင်းလာစဉ်သူတို့ရဲ့မျက်နှာချင်းဆိုင်မှာလာနေတဲ့လူသုံးယောက်ဟာသူတို့အားကြီးကချင်းချင်းစကားဆိုတယ်။ဦးလေကျုပ်အိမ်မထဲကကောင်လေးတွေဆိုတာဒီကောင်လေးတွေပဲ။တေးကြလို့လား။တေးကြတယ်။ကျုပ်အိမ်မမလွဲတာဦးလေးတို့သိပါရဲ့။အဲ့ဒါဆိုလေငါတို့အိမ်ပေါ်ခေါ်သွားကြတာပေါ့။ထိုလူသုံးယောက်ဟာမောင်ဘိုးထင်တို့အကြီးကလဲကိုတားလိုက်ပြီးရေရေမောမောစကားဆိုတယ်။ငါတူတို့ခဏရက်ပါအောင်။ဘာဖြစ်လို့လဲဗျ။ငါတူတို့ကဒီရွာကမဟုတ်တာသိကြတယ်။ဘယ်သွားကြမလို့လဲ။ဘယ်သွားကြမလဲဆိုတာဘဲမှမသွားဘူးလမ်းမလာတာဗျ။ဟုတ်လား။ဘယ်ဟုသွားကြမှာလဲ။ကျတို့သွားမှာကပေပင်ရွာကိုပေပင်ရွာဟုတ်လား။ငါတူတို့တတော်ကိုလမ်းမလာတာပဲကွာ။ဟုတ်လား။အဲ့ဒါဆိုရင်ကျတို့ဘလို့လောက်ရမှန်းတော့မသိတော့ပါဘူးဗျ။ရွာကန်လူကြီးရဲ့စကားကြောင့်မောင်ဘိုးထင်တို့အနှင်းငယ်စိတ်ပြတ်မိတယ်။အချင်းချင်းတယောက်မျက်နှာတယောက်ကြည့်လိုက်ကပေါက်ကရလောင်းကစားလုပ်ခဲ့တဲ့သူတို့ကိုသူတို့စိတ်ထဲမှနေပြီးအပြစ်တင်နေမိတယ်။သူတို့စိတ်သက်ကြနေတာကိုရိပ်စားမိရန်ရှိတဲ့ရွာကန်လူများထဲမှလူကြီးတယောက်ကငါတို့တို့စိတ်ပြက်မနေနဲ့ဦးကြီးတို့ကမင်းတို့လာခေါ်တာပါ။ဗျာဟုတ်တယ်။ဒီကဥတူမောင်စီရတဲ့သူကနည်းနည်းတော့ထူးဆန်းတယ်။မင်းတို့ကိုအိမ်ရောက်တော့မှရှင်းပြမယ်။ဦးကြီးတို့အိမ်ကိုလိုက်ခဲ့စေချင်တယ်ကွာ။ဖိုးထွေးနဲ့တာရာဟာချင်းချင်းတစ်ချက်ကြည့်လိုက်ပါရဲ့။ထိုနောက်ပါဇက်မမပြောပဲမျက်ရည်မျက်ခြေပြက်လိုက်သွားရင်သဘောတူလိုက်ကြပြီးရွာကန်လူများခေါ်ဆောင်ရနောက်ကိုလိုက်ပါရင်ဆုံးဖြတ်ချက်ချလိုက်ပါတော့တယ်
Tara mong ne lili ha jwagan lu tong tuan re tain lai bi mong lai ba re. Nyang ma jato chay ma en wang ji da wang ne o wun tuan cha re. Ari en wang ji re ma zepa ji ji de long shi ne bi. En shi ha de len bian ba ma shen len ne re. En ji ha yin nan ji wa ang tong len ta bi. Bian nang bian ke nita en ji pia ba re. En ji ha mo ha mong bu ten o. Nyin du ya ka ke de to miang mu ta cha ba re. Ta yin ne bi du ha en ji go ngi ji ne mi cha re. Tu nao ta ra ha le go sha lai chen. Duru a kho la re yua gan tong yang te ma, lu ji di yau ka ta ra a sa ka su re. Nga du ji, le piu biye ho hu na ma, nwa ten go shi re. Ay re ma nwa sa jen nong shi re. Si yo sa yo pi ta bi ta, chi ta lai du ji. Ho ke, nga du ru sen cha kwe, biye tamen sa wu uji bian sen lai me. Uji na me u le ma cha o, u ta zan ne. Ho ri, sabwe gu le ni ra ka, uji du maung zi ya. Nga du ru gu piung piya ni di yau ka uye ni ta maung ne kwa. Mang bu tino kao nye piya lai bi le po ma sen lai de. Tu nao dan liya po ma tua thai ni cha ba re. Bu tino ta ra ru ka le nuan na kao ten kong ma chi lai bi. Mang bu tino thai ni de dan liya ma wun yao thai lai cha ba re. Ay nao bu tu ya u ta san a sa de mi saka su re. U le, cho ka bu mu le le me piyo ta de. Cho tu le ma ti be ne ba lo ku ni ta le piya. Tige ro uji ka minu o ku ni taong siya si lo ba kwe. Cho na ma shen mo. Uji ma ta riyao si di re kwa minu yu e be. Tuwa jamaay te me kaamu. Uji te no pa yoga pa me te ne. Atalan siyari ne piyaware me yao. Piro logata siyari ne le kure tu ma la bao. Manika uji tu siya ka ima mate. Ima te ma uji tao kupi nai ne kong li nga yao. Leda zi ne shware wun la re de. Hoyengre ka uji e tu ka tu cha re tu suro. Uji ro yongji ra po kwe. Ara cha mao ino go la sao ni ra. O adilu la. Ara so ino hori ka chou ni po te nga. Kunyi nai me tene bia. Pudu ya tenliya ma thai ni de maang bu tengu nyong bia bi saka so re. Tu ka uta zan ka maang bu tengu chi bi. Tu ji ye, uye ta kunyi nai kunyi bi ba. Che zu ma mi bao. Sha ba re, chudu uji ye tao chi lu sha ma la. Sha ra po kwe. Uta zan a she ma u sang bi maang bu tengu a ing po ko li de. Maang bu tengu a tu ye chi sa mo gu miya long kwen ka am yengu pun ta lai ba re. Ing po yao chay ma ro si ya ne uta maang ha. Lunghe tiyan ko tamin cho chwe ni re. To lunghe ha maang bo tenu te, tanne miya lao ta po ji nai bi, ata sa nga ne yue pya pa re. Nga du, tamin sa lai o kwa, mien tamin ma sa na ya shiwe. Ma sa u, choka na ya ma tanna be sa ama. Ma ho te u le kwa, mien da bing na bi kwa. Bing ne ho la, choka bing ya ma, piro choka te ya ma. Ma ho ta nga du ya. Uta ma ha tu pya tu cho mo bi tamin chwe ni to le, tu pya tu ma tu pyo jen na re ko pyo lu ta ni ba re. Tu nao siya ka, wei nao, miu ngā piyo ni tamien ku sa zan, ngā jai lai ya ma la. Jai jai, ngā o ayu juang jai, ngā ayu ri ju ya ma. Wei nao lu ami ya re uta zan ya ta ma tu yu diyao pa ma piu mu ni re. Ayu bo ye din pia ni bi miya long ri ka chong tong tong nai la re. Ang bu tiya wei nao a ti cha sai ji lai te ka, tu ye gou bo ma kwa zi ta re, a ta me me ne chong me po ya miya ne ta ne, a pwa u diyao ku tui lai sha ba re. Tu pwa u ye miya nao ta ten sha mi ya bi, Chantou ku say bai nui ya mei na te e kungui miya tha ni lu. Ti cha ma miya be, go kwa si tha ra ku ta tari piu mi lai ba re. Wen nang ma apwa u biu re saka taing ta lai piu ni ya be, lu ha le shou ti yu pa ma apwa u si ya ta ni ni ya re. Maang bu tiya wen nang ku ma chi be, tu ye gou po ma apwa u a su sai chi ni ye dre, apwa u ma tari tha mi toa re. Maang bu tiya ngu a miya do ta pa ni ye miya long nui ne chi ni re. Maang bu tiya lu yi te ma a si yin da chu u thok be, si u cha lai de. Asi ye ma aso yin na chang apie ngu twa ni bi, tenpo gai ngā tu tau liye, mēnna ni te yu tu li pia paari. Maang bu tiin ata lu tau lai ta ni, wēn nao ha maang bu tiin a ngī ji ni re. Uta sa ha ee nao kēn ma pia ni a chao, ee u kēn piang bi ya ma la lu piopu hēn pia ni zi, pu tiin ma bha ma ma piopu ya ta lai de. Tu nao maang bu tiin a wēn nao ye kou ma kwa si ta re, a pwa u gu ji ka. A pwa, ata tu li ji ni bi, chou kam ya ye bing gu jo gu ba mi nai ni no. Aswaan wile cha ni baabi. Palu tu da bao droka bichin ya aale. He gong li. Nike saam hoi ni manao shane. Lu li ga lattao lao ne ngao miya. Makan li za piyo ni de. Chou si yin e taita khamate yin. Khamya khana wa piya toa nai lo. Chou ta ti bini ya no. Tu da bao nao shane ya aku yasen. Te gong li. Niya ba gong mu ngao piyo ni ya aale. Maang bote ngaa lue bi chandu miya haale. Wen nao ye lego ma kwa si taare apwa u gu mamiya nai mao. Tu pwa u biore sakariu ta wen nang ma, da chay ne lai biore ni ya re. Maang bu tiin a pwa u a da chay ke ke lai de.
အဖွားကိုကြုံမိမယ်အဖွားပြူစားနေတဲ့လူကအဖွားကိုဘာအပြစ်လုပ်ထားလဲကျုပ်ကအမှန်တိုင်းပြောနိုင်တယ်ငါလှုပ်ချင်လို့လှုပ်တာဘသူကယူဆရမှာလဲအော်ခမားကြီးကစိတ်ကောင်းမရှိတဲ့ဆုံးမအိုကြီးပဲ哦အဲ့တော့ကိုတန်ကိုကိုခန်းတော့ဗျာစိတ်တူသွားတဲ့မောင်ဘိုးထင်ကသူ့ရဲ့ရှေ့မှာချထားတဲ့အစီရင်ရုပ်အားဥအုံးတင်ပေးထားတဲ့မန်နံကိုရွတ်လိုက်ပြီးဖိုးထိုးဘက်ကိုလှည့်ကထားတောင်းတယ်ထို့နောက်သူ့ရဲ့လက်ညှိုးထိတ်ကိုဖောက်ပြီးထွက်လာတဲ့သွေးမြအိုအယုတ်ပေါ်ကိုသွေးဆက်ချလိုက်ကငါသွေးတစ်ဆက်တောက်ပြီးငါမိကိုနာခံကဲငါရှေ့ရလူပေါ်ခွာစည်းနေတဲ့ဆုံးမအိုမင်းဆုံးမလိုက်စမ်းကွာမောင်ဘိုးထင်ကသူ့ရဲ့အစီရင်ရုပ်ကလေးကိုစကားဆိုလိုက်တယ်အယုတ်ကလေးမှလှုပ်လာပါတယ်အယုတ်ကလေးကလှုပ်လာလေးလေးဝင်းနောင်ရဲ့မျက်နှာပြက်လာလေးလေးဖြစ်ပါတယ်။အဲဒီနောက်အန်ကျိတ်ပြီးပြေခန်နေတဲ့ဝင်းနောင်ကမန်လျှော့ကမောင်ဘိုးတင်ကိုရှုံးပေးရတယ်။ထုံမြင့်ကွင်းဟာအများမြင်တာဖြစ်တယ်။မောင်ဘိုးတင်ရဲ့မြင့်ကွင်းထဲမှာတော့သူ့ရဲ့အစီရင်ရုပ်လေးထဲမှာထွက်လာပြီးတော့ဝင်းနောင်ရဲ့လက်ကုပ်မှာခွာဆီးထားတဲ့အဖွားအုပ်ကိုတင်းပုံနဲ့ထုနေရအဖွားအုပ်မှာပြန်ပြီးမတိုက်ခိုင်းနိုင်တော့ပဲအရှုံးပေးလိုက်ရခြင်းဖြစ်တယ်။ငါ့ကိုမတိုက်ခိုင်းမှနေတော့တောင်းပန်ပါတယ်။ငါခေါင်းနေကွဲတော့မယ်။အဲ့ဒါဆိုရင်ခမည်းပါကြောင့်ဒီလိုပြုစားရလေပြောစမ်းဘာအပြစ်မှမရှိပဲလှုပ်ချင်လို့ကိုလှုပ်တယ်ဆိုတော့ခမည်းရဲ့လက်တွေကိုငရမောင်ကိုကျွေးပြစ်လိုက်မယ်ကြောက်ကြောက်ပါလေဆရာလေးကျွန်မအမှန်တိုင်းပြောပါမယ်ကျွန်မပြုစားရတာကကြက်တောင်ကြောက်ပါကြက်တောင်ဟုတ်လားကြက်တောင်ဆိုတာဘာလဲဒီလိုနဲ့ခေါခွာစည်းထားတဲ့အဖွားအိုဟာသူပြုစားထားတဲ့အကြောင်းရင်းကိုမောင်ဘိုးထင်ရပြောပြလိုက်တယ်သူမှပြောပြလိုက်တာနဲ့ဝင်းနောင်ရဲ့ပါဇက်မှလေတပြိုင်တည်းထွက်ပေါ်လို့လာပါတော့တယ်ကတော်ရွာလေးရဲ့ညနေခင်းချိန်ကတာယာလျက်ရှိပါတယ်။အသက်73နှစ်မှစပြီး20ဝန်းကျင်ရွယ်ရှိတဲ့လူငယ်ကလေးများဟာစက်တောင်ရိုက်နေကြတယ်။သူတို့ရဲ့စက်တောင်ကစက်ဖရဲ့အတောင်လေးချောင်းအားလက်တညိုးကြော်ကြော်ဝစစ်တဲထဲကအလဲမှာတက်ရိုက်ထားပြီးအောက်ခြေမှာဗက်နဲ့တဲချိုးပြက်ကိုကျိုးနဲ့ချီထားတာကိုစက်တောင်လို့ခေါ်တယ်။ရိုက်တဲ့ဟာတချို့ဆိုရင်တက်သားနဲ့ပြုတ်လောက်ကြပြီးတချို့မှာအုံးလက်ဖြင့်အသေးချာပြုတ်လောက်ထားကြတယ်။ထိုစက်တောင်ရိုက်ကစားနည်းဟာကတော်ရွာလေးမှာလူငယ်များအတွက်ကစားနည်းတစ်ခုဖြစ်ရှိနေပါတယ်။သူ့ဖွဲ့ကိုဖွဲ့နဲ့နှစ်ယောက်ပြန်ရိုက်ကြပြီးရှုံးသူကထွက်နိုင်သူကဆက်ရိုက်ကြတယ်။ထိုထဲမှာတော့ဥတာဆိုင်ရတာဝင်းနောင်လည်းအပါအဝင်ဖြစ်ပါတယ်။ဝင်းနောင်ဟာသူ့ရဲ့ပေါင်းသင်းများနဲ့ချက်တောင်ရိုက်နေရင်သူနဲ့ပြိုင်ဘက်ကိုပိန်အားမခံချင်အောင်စားနောက်လေရှိသူလည်းဖြစ်တယ်။ငဖောင်ရိုးကြောင့်မင်းကလည်းမပြိုင်စမ်းပါနဲ့ကွာ။တို့ကြငါချက်တောင်ရိုက်ချက်မှန်လို့မင်းရိုးတွေကျိုးကုန်ပါမယ်။ရိုက်စမ်းမဝင်းနောင်ရာမင်းကငေါ့နိုင်မှာမလား။ငါဖောင်ရူးချောက်ကတော့အလာကြီးပါလားဟဲ့ဒီလိုနဲ့ကြက်တောင်ရိုက်ရဝင်းနောင်ရှုံးနေထိုကဘေးမှာကြည့်နေတဲ့ပေါင်းသိမ်းများကဝင်းနောင်အားဝိုင်းစားကြတယ်ငါဖောင်ရူးချောက်တော့မနိုင်တာငါလိုဝဝပပိုင်းဆိုရင်ဝင်းနောင်ဘလုံးမှနိုင်မှာမဟုတ်ဘူးအေးကွာလေကြီးတဲ့ကောင်တွေကအမြဲရှုံးနေရှုံးမှာပေါ့ကွာဝင်းနောင်ကဖြတ်မှမရှိတာဟိတ်ကောင်တွေတော်စမ်းဝင်းနောင်ကသူကသာသူများအောင်စားနောက်တယ်သူအားစားနောက်ရင်ဒီမခံတော့ဘူးဒါကြောင့်စိတ်ဆိုးမှန်ဆိုးဖြစ်ကသူနိုင်တဲ့ငပင်ကိုသာမဲတယ်လူစင်မမီတဲ့ကောင်မွန်ကအလျှော့ပေးလိုက်တာကိုမင်းကအဟုတ်ထင်နေရလားမင်းလိုနှစ်ရက်မှထမင်းတနက်စားတဲ့ကောင်ကိုငါလိုတတိသာရှုံးเสียရလားအရိုးတွေကိုကြည့်အောင်ချက်တောင်မှန်ရင်ကိုကျိုးရောမဲ့ပုံစံမှုရှော့ရိုက်တာကွာမင်းကငါ့ကိုနိုင်မင်းများထင်နေရလားဟဲ့ကောင်ငမွေမင်းကိုတနာလို့ရှော့ပေးလိုက်တာမင်းတို့တမိသားစုလုံးပေါင်းလို့နေတဲ့အိမ်ကငါတို့အိမ်ကနွားတင်းကုန်းလောက်ကောင်းရဲ့လားငပိန်ငဖောင်ယူကိုတွားချထိုးပြလို့ရတယ်ငါတို့စင်းရတာငါသိတယ်မင်းအဲ့တလူကြီးမပြောနဲ့ကွာငါမင်းကိုဘာပြောလို့တော့တခြားကောင်တွေပြောရလေကွာမင်းကလိုက်ရည်တယ်လားဟဲ့ကောင်မင်းလိုလူစင်မမီတဲ့ကောင်နောက်ဆိုရင်ငါတို့နဲ့လာမကစားနဲ့ဟဲ့ကောင်နဲ့ငါဖောင်ရိုးပိုင်ငါ့ကိုလာမခေါ်နဲ့ကြံပေါင်းသင်းများကလည်းမျက်နှာကြီးရဟင်းပတ်ပါသူများမို့ကိုပိန်အားဘသူမှခ ्यू မဆိုင်ဘူးဒိုကာကိုပိန်ဟာမိသည့်စကားမှပြန်မပြောပဲကြားလွလွမျက်ရည်ကိုသူ့ရဲ့ပိန်သွေသောလက်လေးနဲ့တုတ်ခါလက်မကင်ထားတဲ့အုံးလက်ဖြင့်ပြုတ်လုထားတဲ့ကြက်တောင်ရိုက်တံကိုချလိုက်ပြီးထွက်ပြေးသွားတယ်ထုံမြင့်ကွင်းကိုဖြစ်သူတို့ကစားနေတယ်မလန်မကန်တော့တနေရမှခါကုန်းကုန်းနဲ့တောင်မွေးကိုထောက်ပြီးရက်ကြည့်နေတဲ့ကိုပိန်ရဲ့အဖွားကအန်ကိုကြိတ်လိုက်ပြီးရီမောကကြက်တောင်ပြန်ရိုက်နေတဲ့ဝင်းနောင်အားစူးစိုက်ကြည့်နေပါတော့တယ်။ဦးသားဇန်ဟာတားဖြတ်သူရဲ့လောက်ရက်ကိုသိတဲ့အခါများစွာစိတ်မကောင်းဖြစ်နေတယ်။မောင်ဘိုးတင်ကလည်းဘာပြောရမှမသိအောင်ပဲဖြစ်နေစဉ်ဘေတူးမှဝင်ပူးနေတဲ့ဝင်းနောင်အားစကားဆိုတယ်။ကျုပ်ဖွားရဲ့ခံစားချက်ကိုနားလည်ပါတယ်။ဒီလူကတော်တော်ဆိုးတာပဲ။ဒါပေမဲ့အဖွားကိုတောင်းမှန်မယ်။သူအမားတွေပြက်မယ်ဆိုရင်တော့ကျုပ်အနေနဲ့ခွင့်လွှတ်ပေးစေချင်တယ်။ပြီးတော့ဘိုးထင်မင်းဖွားအောင်နားကျင်အောင်မလုပ်တော့နဲ့။ပြည်သူရဲ့စကားမောင်ဘိုးထင်ကောင်းငိမ့်လိုက်ကသူရဲ့ရှေ့မှာရှိနေတဲ့စီရင်ကိုပြန်သိမ်းလိုက်ပြီးဝင်းနောင်ရဲ့လေကုပ်မှာခွာစည်းထားတဲ့အဖွားကိုကြည့်ကအဖွားရဲ့မြေတော်တာလားကိုပိန်ကဟုတ်တယ်ငါမြေလေကျွတ်တို့လည်းအချင်းချင်းအနိုင်ကျင့်တာတော့အားမပေးပါဘူး။အဖွားကိုဘသူလဲဆိုတာဒီရွာကန်၃ယောက်ကတော့သိရောပေါ့
အဖွားသူတို့တောင်းမနာလက်ခံပြီးတော့သူ့ကိုခွင့်လွှတ်ပေးလိုက်ပါဒီကောင်ငါမျိုးနောက်တခါအနိုင်မကျင့်ဘူးလို့ပြောနိုင်လားငါမီးရသူများတွေတအားနေပါတယ်စိတ်ချကျုပ်သူ့အဖကိုပြောပေးမယ်မောင်ဘိုးတရားပြောပြောဆိုဆိုဥသာဆန်ဘက်ကိုလှည့်ကြည့်ကဦးကြီးလက်ချင်းတွေကိုသဘောပေါက်ရောပေါ့ဒီကအဖွားဘသူလဲဆိုတာဦးကြီးနဲ့ဟိုးဟိုးကနှစ်ယောက်ရောတိလောက်ပြီဒါပေမဲ့သူပါလဲဆိုတာခင်ဗျားတို့အပြင်ကိုတခွန်းတပါရာမှမဟာမိပါစေနဲ့ဟာရင်းနေခင်ဗျားတို့ဒုက္ခရောက်တဲ့နေ့ဆိုတာမှတ်ထားပါဥတာဇံဥတာမောင်နေဇရတို့ဟာလေမောင်ဘိုးတင်ပြောတာကိုနားထောင်ပြီးခေါင်းကိုညှိကသူတို့ဘသူကိုမှမပြောချင်ကိုကတိပေးလိုက်တယ်ထို့နောက်ဥတာဇံကဝန်းနာကိုကြည့်ကအေးကျုပ်တော်ကျုပ်တိချဆုံးမပါမယ်ကျုပ်လည်းအလုပ်တွေများနေလို့ဒီကောင်အိတ်မဆုံးမဖြစ်နိုင်ဘူးမတရားလုပ်တာတော့ကျုပ်ကလက်မခံပါဘူးအကြီးလဲကျုပ်ကြောင့်တည်တယ်ငါတည်တဲ့တာဇံငါကြောင့်ကတော်ရွာမှာဘသူများဒုက္ခရောက်ခဲ့ဘူးလေငါ့ကိုပြောရင်ငါဘာမှမလုပ်ဘူးတိမ်ငယ်နေတဲ့ငါမျိုးလေးကိုတော့မနှိမ့်ဆက်ကြပါနဲ့ဟဲ့ကျုပ်တောင်းမှန်ပါတယ်အေးကျုပ်အမားတွေပါဒီတကားတော့ခွင့်လွှတ်ပေးပါဗျာနေငါကြောင့်တည်ပါတယ်တာဇံငါလဲစိတ်ထဲမကောင်းလို့လုံးလိုက်ရတာနင့်သားကိုတီလောက်တဲ့အထိတော့ငါလဲမလုပ်ရဘူးယေရှုတင်ပါတယ်အေးကျုပ်သားသမီးကိုထိမ့်သိမ့်နာညံ့ပါတယ်ကိုကျင်းစာတရားထားတဲ့အောင်ကျုပ်တိချတင်ပေးပါမယ်။နောက်တစ်ခါထပ်မဖြစ်စေရတော့ပါဘူး။ပြီးတာပဲ။ငါတို့နင်တို့ကတရော်ရဲသားတွေပါ။ငါလေးဒီလိုမလုပ်ချင်ဘူး။ကျုံနားလေပါတဲ့အရေး။ကျုပ်သားစိုးရာကိုလည်းသိပါတယ်။ထားလိုက်တော့ငါမီးကမှမဟုတ်ဘူး။စင်းရဲတဲ့ဘေးကလေးကိုမှနိုင်ထက်စင်းနဲ့မလုပ်ခိုင်းနဲ့ကြားလာ။ကျုပ်သဘောပေါက်ပါတဲ့အရေး။ကဲကဲအဲ့ဒါဆိုငါကျေနပ်တယ်။ဒီဟာဆရာလေးတို့ကျေးဇူးတင်ပါတယ်။အဲ့ဒါလို့ပြောပြီးဝန်းအောင်ရဲ့ခုတ်ပေါ်ခွာစေးနေတဲ့အဖွားဦးဟာလေအရေးတစ်ခုပမာအိမ်ပေါ်မှထွက်သွားတယ်။ထိုချင်းရကိုတော့ပြန်မောင်ဘိုးထင်တာမြင်နိုင်စွမ်းပါတယ်။ကျန်သူများကလည်းဝင်းနောင်နောက်ကိုလမ်းကျသွားတာကိုသာမြင်လိုက်ရတယ်။အဲနောက်ဝင်းနောင်ဟာသတိပြန်ရလာကလူကောင်းတယောက်ပမာပြန်ဖြစ်သွားပါတယ်။ဥတာဇံဟာသူ့ရဲ့သားစုပုံငောင်းငန်းနေပြီးမောင်ဘိုးထင်တို့ကြည့်ကကျေးဇူးတင်လိုက်တာငါတို့ကြီးတို့ရဲ့။အဖေအဲ့ဒီကောင်ကဘေးရကောင်နေလဲ။ဥတာဇံမှာမောင်ဘိုးထင်တို့ကကျေးဇူးတင်စကားပြောနေစဉ်ရင်းရင်တည်တည်မေးလိုက်တဲ့ဝင်းနောင်အားသူရဲ့ဘေးမှာရှိနေတဲ့ဇီးရကအာတန်တန်နဲ့နရင်းကိုရိုက်လိုက်ပြီးမင်းလောက်ကောင်ကပြောဆိုဆုံးမနေလို့ရှားမဲ့ကောင်မဟုတ်ဘူးနောက်တခါတာကယူမဆိုင်တဲ့ပုံနဲ့စကားပြောကြည့်တောက်ခွက်ဆုပ်ပြီးသားမှတ်ပြီးတော့အနိုင်ကျင့်နာရီရှိလို့ငါ့ကိုလာတိုင်ခဲ့ရင်လေမင်းတောက်ခွက်ကိုတဲထိုးမှာဇီးရရဲ့ခက်တဲ့စကားကြောင့်ဝင်းအောင်ငင်းကုတ်သွားတယ်ဇီးရဟာလူဖြောက်လူမဲ့တယောက်ဖြစ်ပြီးထူးဆန်းတဲ့အိမ်မက်များမလေးရှိသူလည်းဖြစ်တယ်ထို့နောက်ဥတာဇန်ဟာသူ့ရဲ့ညီမောင်နဲ့ဇီးရအားအောင်ဘိုးတင်တို့အတွက်ထမင်းပြင်ခိုင်းလိုက်ပါတယ်မောင်ဘိုးထင်တို့လည်းပိုက်စာနေပြီမို့ဇီးရကိုကြည့်ကအကိုချစ်တို့ပိုက်တော်စာနေပြီဗျမြင်မြန်လေးတမင်ကူတော့ဗျဇီးရဟာပေတူးရဲ့စကားသဘောကျရေးလိုက်တယ်ထို့နောက်ပေတူးအားငါညီစိတ်မပူနဲ့အကိုကမင်းတို့ပိုက်စာနေရဆိုတာအိမ်မက်ထဲမှာကြုံမြင်ထားလို့ဟင်ကောင်းဆုံးချက်ထားတယ်မင်းတို့ကြိုက်တာဝက်သားမဟုတ်လားချက်ကလာသားချက်ရောလေဟုတ်ပါဗျချစ်တို့အကိုကဒီကောင်ဘိုးထင်ထက်ကိုတော်နေပါလားပြောမောက်တာညီလေးရဇီးရကဇီးရပါပဲသူအလုံးစိတ်လွတ်လပ်စွာရှိမောလိုက်ကြတယ်။မောင်ဘိုးတင်ရဇီးရရဲ့အနာကိုကတ်လိုက်ကကိုဇီးရကျုပ်ကိုဝတ်သားဟင်းလေးထည့်ပြီးလို့ရမလား။ရရင်လေရရင်ထည့်ပေးဗျာ။ပြီးရင်ခမည်းကျုပ်ကိုငပင်းရဲ့အဖွားအိမ်ကိုပို့ပေးစမ်းပါဗျာ။အေးစိတ်ချစိတ်ချသွားကြတာပေါ့။ဒီလိုနဲ့မောင်ဘိုးတင်ရဇီးရအားကိုပိန်တို့အတွက်ဟင်းထည့်ခိုင်းလိုက်ပြီးနောက်သမင်းကိုအားရပါရစားလိုက်ကြပါရစေ။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေအောင်လန်းဘိုးတင်နဲ့ဆုံးဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးနားဆင်ပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်